Liva Winnie Bada Bay Nana Vada Ologana Bay Dusrida Bay Abaya Bay Hola Mama Raja Hola Winnie Bada Bay Nana Vada Ologana Bay Dusrida Bay Abaya Bay I don't be on your name. Can you? Winnie Bada Bay Nana Vada Ologana Bay Nana Vada Ologana Bay Dusrida Bay Dusrida Bay Dusrida Bay Abaya Bay Mamma Ludimia Juga Majava Elia Sabi Mimikuma You been Dalla de Tiari Nale Teasra the Jamba A Finian lady do Laro Gogo You been Dalla de the board that the Yakova This is Lilia Taya Delonia The Ascension with your Bamalu Jora lady Pali Mahmada Bida Bamalu Jora lady Madwa You know Winnie Bada Bay, Nana Ulona Bay, Disrida Bay, Baba Bay, Bali Lupini, the two are correct and corrupt. I be a Pamali generally mad. Namadi Winnie Bada Bay, Pamali Piano. Maybe a chamber, ma, Lajia, La Jajia, Pitchia, Yauchia, Yaud. How, Mama Raja Kilograph money go over. Mammy Ara Pamali Mad. Winnie Bada Bay, maybe Jammer. Maybe my Lugari Bija, Madira Liamasi, Milazuma, maybe Chamema. Manina Biatare, Kating Nava, Eri Kating Nava, let Lija Ma, Nati de Jamati de Dual di Kowai, Lucy de Manida di Kowai, Pida de Pida di Kowai. Trace and Kid is a division at the Kowai, Mayaja is a Nidia at the Kowai. Tradi, Kadinanu, Layabuan, Legutu Biata. Fladon Yabi, Eri Naru, the Kubu Kia Mail. The Kudowa Yawa Mail, Drusura, Tagrinarako, Era Lomo Nari, Oa Konkano, Zadi Konkano, Payaya Namadava, Janepogunia, Dulube, Laja Mabe, Body Mabe. Body Mare Suro, the body fitted the animal, Kaune Boa, Macaune Boa, Kaune Gati, Macaune Gati. Now you quit that. Lukime, Natime, Jamadina, so that Ludico, Kaune Gati. Nayeru, Traysano, Pidaru, Adurikeru, Eraja, Dodico, Macaune Gati. Through the Yosita. Although they are going to Jana Modi, Zadi Makungi, they were both another Buguri Jaro. Kaune Gadi Lar Lupium and Napium of Jamadu. Kaune Gadi Dudi was a Laya. Mayadru Zandida Abdurigazura, Abeliva, Lono, the Happy to a ball. However, Mama Raja Tavi, the Podavana Zure. Bogu Sheba, Aria Bogu Sheba, or Pelado, Janaria Pudu, Romola, Mama Raja Maria Najoba, the Blonze, the Bogu D. Babogu Leva, Aria Bogu Sheba, Sa, Ajune, a usual. Oh, you did Jana, you no, Mama Raja Pudu in a June. Hey, Pudu in a Mamma, the Diona was Devi Janama, Sodo of Yota, Mania Biata. Tiva di Bida, di Manuda, di Bidisana, di Media, the Tisure. Getting Anuma, to Jaja, Jame, Yausia, Yame, Kisia, Kime. However, Mama Raja era Winnie Bada Pico. Pisura, Pamalu Jana Paco. Jausia, Jausia, Pico. Now, Mama Raja Pisura, Jausia, Kore, Mata, Payara, Jausin Hall. Pisura, Jausia, you call Jausia, Gone, Tabi. Kami aku di Beda di Manuda, di Bidisana, di Media, the Disre, the Dinganuma.
ကောင်းတဲ့ဂတိမကောင်းတဲ့ဂတိနှမျိုးခွဲလိုက်တော့ဒီဝဂတိနဲ့မနုဿဂတိကနတ်နဲ့လူကတော့ဂတိကောင်းလို့ပေါ့နော်မှန်ပါလားဆရာဒါသုဂတိဘဝသုဂတိခေါ်တယ်အဲ့ဒီဂတိညာလမ်းမှာတော့ကြောက်ကြလူသေးသလားလို့ပါဦးဆရာကောင်းတဲ့ဂတိလမ်းမှာတော့ကြောက်ကြမလို့ဒါကြတဲ့တိရစ္ဆာန်ဂတိပေတဂတိနိရိယဂတိဆိုတဲ့ဂတိသုံးခုကြတော့ကြောက်ကြကောင်းလားကောင်းပါရဲ့ဒါကြတော့ဒုက္ခတိခေါ်နော်မှန်ပါရဲ့ဆရာသုဂတိဒုက္ခတိနှမျိုးထွက်အဲ့ဒီဒုက္ခတိဘဝလမ်းမှာအမှန်တန်ကြောက်ကြကောင်းတယ်လို့ဒါကြောင့်ဒီလိုသုဂတိနဲ့ဒုက္ခတိနှမျိုးရှိတဲ့အ내ကတို့ကံကံရဲ့ကျိုးယုံကြည်ကြတဲ့တို့ဗုဒ္ဓဘာသာဗမာလူမျိုးတွေကသူတော်ကောင်းတရားကြားနာကြတော့ကဘယ်တိရစ္ဆာန်ပြိတ္တာအတူတကယ်ခေါ်ထားတဲ့မကောင်းသောဒုက္ခတိဘဝတို့လာမှာကိုရောက်မှာကိုအမတန်ကြောက်လွန်လုံးလို့ဒီမကောင်းသောဒုက္ခတိဘဝအပေလေးဝမှာလွတ်ပါစေခြင်းအကျိုးမှာဆိုပြီးတော့ဒါနမှုသီလမှုသမထမှုဆိုတဲ့အစုစုသောကုသိုလ်ကောင်းမှုတွေကြိုးစားအားထုတ်အလုပ်လုပ်ကြ၏ဟုတ်ကဲ့မှန်ပါတယ်ဆရာအဲ့ဒီလုပ်ပြရဒါလူမေမေဒီတိုင်းပဲအပေလေးပါးလာမှာအမှန်ကြောက်တယ်မတော်စငါသေးသွားရင်ငယ်ပြိဿပိဋကအတူတကယ်ဆိုအပေလေးပါးများရောက်သွားရင်ခဲရကြီးရဲ့ကြောက်လို့လည်းမသိမချင်းကြိုးစားတာပဲတားလည်းညဝင်နေအားညနဲ့လေးကိုအင်အားရှိတဲ့ညသရာတရားရှိထားပြီးတော့ဒါနကံသီလကံကစပြီးတော့အတော်ကြီးတဲ့ကျိုးမအားထုတ်အလုပ်လုပ်ကြသူတို့ရည်ရွယ်ချက်ကြည့်လိုက်တော့ဘာလို့လဲဆိုတော့ခုနပြောတဲ့ဒုက္ခတိခေါ်ထားတဲ့မကောင်းသောဂတိဘယ်တိရစ္ဆာန်ပြိတ္တာအတူတကယ်ခေါ်ထားတဲ့အပေလေးပါပြေးသွားရင်ကြာမှာဆိုလို့ရောက်မှာဆိုလို့ကျိုးစားရတယ်ဒီအဖြစ်ထွက်တယ်ဒါရဲ့သူတို့ပါဇက်ကမြတ်တဲ့ဒါမပြောနောက်ဘဝဆန်းလာခြင်းတာပေါ့လူဘဝနတ်ဘဝရောက်ခြင်းတာပေါ့လူကောင်းဖြစ်ခြင်းတာပေါ့ဒီလိုပြောအတူတူအောင်ထူအောင်ဒါကြောင့်ဒီအပေသေးကိုကြောက်တဲ့အနေအချင်းကာကွယ်တဲ့အနေအချင်းဒုက္ခတိဘဝလမ်းမှာဆိုလို့ရောက်မှာဆိုလို့ဒါနသီလသမထအစိုက်တဲ့ကုသိုလ်ကောင်းမှုတွေကြိုးစားအားထုတ်အလုပ်လုပ်ကြတယ်လို့လူငါလည်းနားလည်ထားပါတယ်ဒီတိုင်းလည်းရှိပါတယ်မရိယာပြောသွားတဲ့အတိုင်းကောင်းပါပြီဒါဖြင့်ဒီဒီအချမ်းနဲ့ပုတ္တိဇဉ်ဘဝနဲ့ပြေခဲ့တော်လို့ကိုရိုနဲ့ကလည်းဟောထားပုတ္တိဇဉ်ဘဝနဲ့ကပြေလို့ရှိရင်ဂတိမမြဲဘူးဆိုတဲ့စကားဟုတ်ကဲ့လားမှန်ပါတယ်ဆရာပုတ္တိဇဉ်ဘဝနဲ့ပြေလို့ရှိရင်ဂတိမြဲမှာမမြဲနိုင်ပါဘူးဆရာမမြဲဘူးဒါရင်ပုတ္တိဇဉ်ဘဝနဲ့ပြေဂတိမမြဲဘူးဆိုတော့ပြေတဲ့ပုတ္တိဇဉ်တွေ့ကြည့်သားငါတို့ကပြောထားတဲ့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေတောင်းလို့ရလို့ပုံးနေစေကမူပုတ္တိဇဉ်ဘဝနဲ့ပြေလို့ရှိရင်ဂတိမြဲပါမမြဲပါဘူးဟောအဲ့တော့သင်ကြားဘူးလားသင်ကြားပါဒါနဲ့ဒါနသီလသမထဆိုတဲ့ကုသိုလ်တရေသားမှမပါတဲ့သူရုပ်မှာပြေတော့ဟောဂတိမြဲပါမမြဲပါဘူးဗျာသူတော်ဟောပြေလည်းမမြဲဘူးသူရုပ်မှာပြေလည်းမမြဲဘူးဂတိမမြဲတာပြောတာနော်ပြေကြရဲနားလျော်လည်းမှတ်ပါသင်နဲ့စဉ်းစားပါဂတိမမြဲတာပြောနေတချို့ကလည်းထင်နေတယ်ဆိုတော့မနေ့ကငါပြောသလိုပဲကိုကကျွန်တော်တို့မှအကုန်ယုံကြည်ပြီးတော့သူတော်ကောင်းကြည်ပြီးဆိုသလိုပဲကျွန်တော်တို့မှအမြဲပြယူသေးစည်းကပ်လို့ဝိနိဗ္ဗာန်အားဖြင့်ပြုစုလို့ဒါနသီလသမထထပ်ပြီးလဲကကုသိုလ်ကောင်းမှုကြိုးစားအားထုတ်လို့သူတော်ကောင်းအလုပ်ကြီးနဲ့လုံနေရောလုံနေတဲ့အတိုင်းလဲကိုကထင်းငါသူတော်ကောင်းတယောက်ပဲဂတိမြဲပြီပြေတော့သုတိဘဝလာမှာဒုက္တိဘဝတော့မလာနိုင်ဘူးအဲ့ဒီယုံကြည်ချက်ကြီးနဲ့ကြိုးစားမှန်းတဲ့သူတော်ကောင်းအဖြစ်နဲ့နေရင်းကနေပြီးတော့ရုပ်တရက်သင်္นานလာလိုက်တော့ရုပ်တရက်ဒီစကားကြားရောကုသိုလ်တွေတောင်းလို့ရလို့ပုံပြီးတဲ့ပုထုဇဉ်ဘဝနဲ့ပြေရင်ဂတိမမြဲသေးဘူးအပေလေးကလာခြင်းနဲ့လာတာသုတိဘဝရောက်ခြင်းနဲ့ရောက်တာပဲလို့ဒီလိုဟောရတော့နာလက်ကြောမှာစိတ်သွားတယ်ခံနိုင်ဒါရဲ့ငါယုံကြည်ကိုးကြတဲ့အနေအချင်းကျိုးစားပန်းစားပြုနေတဲ့ကုသိုလ်တွေကအလကားဖြစ်ရတော့မလားလို့တချို့လည်းမခံနိုင်မရတဲ့ဖြစ်တယ်မနေ့ကလည်းငါရှင်းသွားပါပြီအလကားဖြစ်ပါဦးဒါတွေကအခွင့်လာတဲ့အလှည့်မှာအကျိုးပေးမှာအမှန်ပဲလို့ဩဒီကံဖြစ်တာလည်းဖြစ်မဖြစ်တာလည်းဖြစ်ပေါ့သောကလည်းအမျိုးမျိုးကကိုလှုပ်လာတဲ့ကုသိုလ်သောအကုသိုလ်သောတွေအမျိုးမျိုးဩဒီကံဖြစ်ကောင်းတဲ့ဇောရှိတယ်ဩဒီကံမဖြစ်ကောင်းတဲ့ဇောရှိတယ်အခွင့်ကြုံလို့ရှိရင်အကျိုးပေးမှာအမှန်ပဲဒါပေမဲ့ဒီကပြနေတဲ့သဘာဝက
ဒီဘဝပြေးလို့ရှိရင်ဒုတိယဘဝသွားမယ်အတိတ်ပဲရှင်းဒီဘဝပြေးလို့ရှိရင်ဒုတိယဘဝသွားရမယ်လမ်းစဉ်ပြတယ်ဒုတိယဘဝလမ်းရမယ်ဂတိပြနေတာတောင်ဒီဘဝကလက်ငင်းပြေးသွားလို့ရှိရင်ချက်ချင်းပဲဘယ်ဘဝလမ်းမလဲရောက်မလဲကိုရောက်ချင်တဲ့ကလူဘဝနတ်ဘဝရောက်ချင်တယ်ကိုရောက်ချင်တဲ့ရောက်ကြလားမရောက်ကုသိုလ်တွေတောင်းပန်ရအောင်နဲ့ပြေးတဲ့အပေလေးပါလာခြင်းလာတယ်ဟုတ်ကဲ့မှန်ပါရဲ့ကုသိုလ်တွေတောင်းပန်ရအောင်နဲ့ပြေးတာတော့အပေလေးကလာရဲ့ကုသိုလ်တရားကမှမရှိရဲ့တန်းဆိုးလားပိုးဆိုးရတယ်ဒီပိုးဆိုးတယ်အဲ့ဒါကြောင့်ဒီဒါနသီလသမထခေါ်ထားတဲ့မိမိတို့တကယ်ယုံကြည်ကိုးစားအားထားနေတဲ့ကုသိုလ်တရားများဟာအမှန်စင်စစ်ဝေဖန်ပြီးကြည့်တော့ကိုရောမြတ်ဟောတော်မူတဲ့ဒေသနာနဲ့ကြိုက်ကြည့်လိုက်တော့ဂတိမမြဲသေးပါဘူးတဲ့ဂတိမြဲအောင်မတားနိုင်သေးပါဘူးမတားနိုင်သေးဘူးတဲ့ဗမာလူရှင်းပြတော့ဝိနိပါဒဘေးကမအေးသေးဘူးတဲ့ဟုတ်ကဲ့မှန်ပါတယ်ဗျာဝိနိပါဒဘေးရကြော်နိုင်ရလားမကြော်နိုင်သေးပါဘူးဗျာမကြော်နိုင်တာအမှန်ပဲအမှန်တန်ထင်ရှားအဲ့ဒါကမကြော်နိုင်ဘူးမနေ့ကတက်ဒီသာရကပြခဲ့ပေါ့ဒါနကုသိုလ်ကံကြည့်ပြန်တော့လည်းပဲဒါနကုသိုလ်ပြုတဲ့နေရာမှာဖြင့်ဒုဘုရားသာသနာမှာနံပါတ်1ထားလိုက်တဲ့ပိဋိသမလောကမင်းကြီးများဒါနကံကပြုတ်လွှမ်းတဲ့ပုဂ္ဂိုလ်မရှိကုသိုလ်တွေအားကြီးလိုက်တဲ့အာယူလားအားကြီးရတယ်ဆရာအဲဒီလိုတောင်းလို့ရလို့ပုံနေတဲ့ပိဋိသမလောကမင်းကြီးရဲ့ဒါနကုသိုလ်များသည်ဒီကြီးရဲ့ချမ်းသာမှာဗျာမရာကြက်တတ်တယ်ဆိုတော့ဝိနိပါဒဘေးကြီးကလွတ်အောင်ကာကွယ်နိုင်ရလားဆိုတော့မကာကွယ်နိုင်လို့ဒီကမှာတော့ကမယ်ပြီးတော့မွေဖြစ်ရတယ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါဂတိမငြင်းရကြမထင်ကြောက်လားထင်ကြောက်ရတယ်ဆရာဟောဒါလည်းလို့ပဋိညာငါပြောတဲ့ဘာမှတောင်းရပွင့်နေတဲ့တန်ဖိုးမရှိတဲ့ခွဲပွန်လေးလှူတာနဲ့ဒါကမှတယောက်ကပြေးပြီးအချမ်းနဲ့အဲ့ဒီကုသိုလ်လေးကထောက်ပံ့တော့နတ်ပြည်နတ်စည်းစိမ်သွားရတယ်ခွဲပွန်နတ်သမီးတွေဟောဒီကြတဲ့ကုသိုလ်အကျိုးပေးလိုက်ကနတ်ပြည်ရောက်ပါဗျာတဲ့နော်မှန်ပါတယ်ဆရာဟုတ်လားမှန်ပါတယ်ဆရာသူဖြစ်နေဖြစ်နေမဟုတ်လားမှန်ပါတယ်ဆရာကုသိုလ်အကျိုးအခွင့်အရေးလာပြီးတော့အောင်းလာတိတိလာရင်လည်းလာသွားတာဒီကုသိုလ်အခွင့်အရေးမလာဘဲနဲ့ကုသိုလ်တွေတကုံတစ်ကောင်းရှိရလားနဲ့အပယ်လေးကလာရင်လည်းလာသွားတာဟုတ်လားမှန်ပါတယ်ဆရာဒါရင်ဆန်းစစ်ကြည့်လိုက်တော့ဘာလို့လဲဆိုတော့သူ့ပုဂ္ဂိုလ်အနေအချင်းသူကပုထုဇဉ်ရှိသေးတာနော်မှန်ပါတယ်ဆရာဒါဝိနိပါဒဆိုတာဗျံပတာကြတ်တတ်တော့ဘေးတဲ့သူကြကြရာကြသူဖြစ်ရာဖြစ်သူရောက်ရာရောက်အဲ့လိုဖြစ်တတ်တဲ့ဘေးခေါ်ဒါကြောင့်အရိယာမဖြစ်တဲ့ကာလပါလို့ပုထုဇဉ်ဘဝနဲ့ပြေကြရင်ဖြင့်ပြေပြီးအချမ်းတယ်မှာကောင်းသောဂတိမကောင်းသောဂတိနှမျိုးမစားရှိတဲ့ဂတိ၅ပါးမှာသူလားကြရာလာတတ်တယ်သူဖြစ်ရာဖြစ်တတ်တယ်သူရောက်ရာရောက်တတ်တယ်လို့နှစ်ဆထွက်နော်မှန်ပါတယ်ဗျာမလေးမချာမရေမရာဆိုတဲ့နှစ်ဆထွက်ဖြစ်ရာဖြစ်မှာပဲအဲ့ဒါကိုအဓိကထားကြဒါကြောင့်ဒါနကုသိုလ်မလုပ်ရဘူးသီလကုသိုလ်မလုပ်ရဘူးသမထကုသိုလ်မလုပ်ရဘူးဒီလိုပြောတာမဟုတ်ပါဘူးဒီနေရာလေးတော့အပြန်နဲ့လာနဲ့စဉ်းစားပါအပြည့်လည်းမတင်ကြပါဘူးဒီလိုပြောတာဟုတ်ပါဘူးအဲ့ဒီလိုကုသိုလ်တွေအင်းနဲ့အားတဲ့တောင်းပေါ်ရအောင်ပေါ်ကြိုးစားတဲ့ပုဂ္ဂိုလ်များရှင်တဲ့ဒီလိုကြိုးစားတာတောင်းမဲ့အပယ်လေးပါလာပြီတဲ့ဆိုတော့ဘာမှမလုပ်ရင်ပူဆိုးမှာပေါ့လို့သူတို့ပြောပါနော်မှန်ပါတယ်ဆရာဂတိမြဲတာမမြဲတာကိုအဓိကထားပြီးပြဒါမြတ်စွာဘုရားကိုရောမြတ်ကဝိနိပါဒဘေးတဲ့ပုထုဇဉ်များဒီဝိနိပါဒဘေးကပြေးလို့မလို့တဲ့မတတ်ကိုမှတ်လောက်သားလောက်တဲ့အခန်းခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့တို့ကလည်းဒါထပ်လောက်ပြီးတော့အကျဉ်းချင်းပါမှသတိပေးတာတခြားအောင်ပေါ့ဒီလူစုကတော်ထင်ကြီးတယ်ကုသကောင်းမှုအတော်တန်လေးဒါနကံသီလကံဆိုသလိုပဲကျိုးပန်းမိတယ်လို့ဆိုရင်အထုပ်လုပ်ပြီးတယ်ဆိုရင်အာကိုတယ်ဒါနဲ့အရှိမတူဒါအာကိုတာငါဖရာတကငါအကြောင်းတကငါဆရာတကငါရေတွင်းတကရေကန်တကငါသိမ့်တကငါယဟန်တကပဇင်းတကရှင်းတကငါပိဋကသုံးမှုရေးရလူထားတာဘယ်နေရာပင်ကြီးဆောက်တာဘယ်နေရာဘယ်လိုဆောက်ဦးတွေငါလောက်တာပြည့်ဘယ်လိုဘူးတဲ့ကုသိုလ်မရှိဘူးငါရှားဖို့ရတဲ့ဥစ္စာပစ္စည်းတွေကငါကြိုးစားတာလူမတိမပြီးတဲ့ချိန်ကစကြိုးစားအားထုတ်လာတဲ့ကုသိုလ်တွေမနှဲဘူးဟဲ့
အဲ့ဒီကုသိုလ်တွေတော့ငါအားထားရတာပဲငါတော့နေကျွန်းနဲ့ဟောတယ်နဲ့ရှိမတဲ့ဒါတော့တွဲကပ်ပြီးတော့ဒါအထင်ကြီးအမြင်ကြီးနဲ့အဲ့ဒါလက်ကင်ထားပြီးတော့အာဟုတစ်ခုပြုနေပါရောဟုတ်လားမှန်ပါတယ်ဆရာရှိမတဲ့ရှေ့တူကျေးဇူးမှလည်းမသိရှေ့တူဒါနဲ့ကျေးဇူးလိုက်ဆမ်းမှာဒါလည်းဝင်မလေးတွေနဲ့တန်ဖိုးမသေးတဲ့သူ့ရဲ့အစာပေါင်းများစွာအမတန်တန်ဖိုးရှိတဲ့ကုသိုလ်ရှိပါသေးတယ်လို့တိုက်တွန်းမဲ့ပုဂ္ဂိုလ်လည်းမရှိဘူးခေါ်ပြောတဲ့ပုဂ္ဂိုလ်လည်းမရှိဘူးလမ်းပြမဲ့ပုဂ္ဂိုလ်လည်းမရှိဘူးတို့လူဒါနဲ့ရနေတို့နေပြီးတော့ဒီလိုပြီးတော့ဒီဝိနိပါဒဘေးကမလို့လက်ရမလွတ်ပါဘူးမလွတ်တာအမှန်အဲ့ဒါတကယ်မပြီးသေးတဲ့လူများအတွက်သိအောင်ပြောဘာဖြစ်လို့ဒါကိုထပ်တန်ကြလဲလဲနဲ့နားလည်အောင်ပြောနေလဲဆိုတော့ဒါနသီလသမထအစိုက်တဲ့ကုသိုလ်ကောင်းမှုတွေလောက်တာမလိုလားလို့ဟိုပါမနစ်ကြလို့ဟုတ်ပါဘူးဒါတော့နဲ့တင်းတင်ပြီးတော့ရက်မနေဘဲနဲ့ဒါတဲ့မြတ်တယ်ဆိုတဲ့သာသနာနဲ့တွေ့တဲ့ကျုံတဲ့အခါမှာသိတဲ့သိကောင်းသောသိအပ်သောရတဲ့ရကောင်းသောရအပ်သောဆိုတဲ့ဝိပဿနာကုသိုလ်ကိုဖြစ်စေခြင်းတယ်လို့ပိုက်ဆံလည်းမကောင်းပါဘူးဒါနလို့ပိုက်ဆံငွေကုန်ကြီးကြခံပြီးတော့အလုံးမလို့အောင်လူပင်မခံအလုံးမလို့အောင်သီလခံလေလည်းစိတ်ပင်မကိုယ်ပင်မခံပြီးတော့ချုပ်ပြီးသိခံမလို့ရဘူးဒီကုသိုလ်ကဒါဝိပဿနာကုသိုလ်တစ်ဆင့်တိုးကျိုးစားကြပါလို့ဆိုလိုတယ်ဒါဝိပဿနာကုသိုလ်တစ်ဆင့်တိုးကျိုးစားတော့ဘာဖြစ်လဲဆိုတော့အဲ့ဒီခါကြတော့မှအရိယာအစစ်တွေမဖြစ်တော့လဲအရိယာဇတ်ကိုဝင်တဲ့အတွက်သောသောပြောတဲ့ဂတိ၅ပါးလာကြကြဆိုတဲ့ဗျာမတာဖြစ်တဲ့ဝိနိပါဒဘေးကတကယ်လဲဝေးတယ်တကယ်လဲအေးတကယ်လဲလွတ်တယ်လို့ကောင်းလားကွာကောင်းပါလေတပြတ်တစ်ချက်မှမကောင်းအောင်ဒါကျင်တဲ့စိတ်ကလူအဟောင်းများကိုမေးကြည့်ဘယ်လိုပြင်ရလဲရတာဘာတွေများစိတ်ကကုံတော့ဘယ်လိုများပြင်မခံရတော့ဘယ်လိုကုသိနေတဲ့အမိညာကဘယ်ခီးရောက်တော့ပြောလိမ့်မယ်ပြင်ကတကယ်တရားလိပ်ပါလဲလဲရသွားတဲ့ပုဂ္ဂိုလ်ဟာငါပင်နာတက်လို့ရလာတဲ့အမိညာနာမပြောနဲ့ငါတင်သတိပိတ်ကြမလို့ပြောလိုက်ဟုတ်လားမှန်ပါပဲဆရာဒါပြီးလေသူ့ကိုယ်သူဂရီမြဲတယ်ဆိုတော့သူပြီးပြီတဲ့နော်မှန်ပါပဲဆရာသောသောပြောလို့ငါတိရစ္ဆာန်ပိဋကအပြီးရဲဆိုတော့အပယ်လေးပါကြာမှာမစိုးရတော့တကယ်အပယ်လေးတော့လွတ်သွားဆိုသူပြီးဒါသူရဲဝင်ပြောလို့တဲ့ငါကြီးဂရီမသွင်းနဲ့ဆောင်းမသွင်းအမြတ်တဝေးနေတယ်ပြောရလို့ဟုတ်လားမှန်ပါပဲဆရာအဲ့ဒီလိုအကျိုးတွေရှိတယ်ဒါတွေကမဲ့မောကျူးစားပန်းစားလိုက်ကျတော့တချို့ကလည်းရုပ်တရားပြင်သင်္နာအပြည့်ဝင်လိုက်လာတော့ဒါတော့အခြေမြင့်နေတဲ့ဆိုတဲ့စကားကြားလိုက်တော့နာခံရမှခံတာပဲကျွမ်းလိုက်လေထွားလိုက်သူအောင်ပြီဒါကြောင့်အစနေအဆုံးတိုင်းထိုက်တဲ့ညနေနဲ့လိုက်ပါလို့ကိုယ်ရမိကြပါလေတော်ကြတော့ဟုတ်လားမဟုတ်လားအဲ့ဒီသမဏတန်ဖိုးရှိတဲ့အပေဘေးကတကယ်အေးနိုင်တဲ့ဝိပဿနာကုသိုလ်တရားကိုကြိုးစားနိုင်တဲ့သခန်းကိုရောက်စေခြင်းလို့သောသောအပြောတဲ့ဒါနသီလသမထဆိုတဲ့ကုသိုလ်ကံလောက်တင်ယတ္တကရမနေကြပါနဲ့လို့ဆိုလိုပါတယ်ယတ္တကရနေဝိနိပါဒဘေးကမလွတ်သေးဝိနိပါဒဘေးကမလွတ်သေးရင်သူဖြစ်ခြင်းလို့ဖြစ်သူကြရင်လို့ကြသူရောက်ခြင်းလို့ရောက်မှာပဲဒါအဓိကထားပြောအဲ့ဒီပြောတဲ့ဥစ္စာလေးတွေနဲ့လက်တွေ့သူငါတို့ဗုဒ္ဓဘာသာဗမာလူမျိုးတွေလူတကာသိနေတဲ့သက်သေတာရကလေးတွေထုတ်ပြပါဦးမယ်ဟုတ်သားပဲလို့ဝန်ခံလာရအောင်ပြပါဦးမယ်ဝိနိပါဒဘေးကပြေးလို့မလွတ်ဘူးရှောင်လို့မလွတ်ဘူးမနေ့ကလည်းထုံထုတ်ခဲ့ပါပြီဒီနေ့မှာသောကမင်းတွေတိတ်တရဟန်းကြီးတို့အာလယဥရကဒေဝီလသရပင်ကနာဒအစကြီးတဲ့ယေရှုမိုးပြတကူထန်တဲ့ဇာပင်ကြီးရတဲ့တကယ်သမထလမ်းကသမထဥဒိတရားပွားများအထုတ်တဲ့ယသိတုယသိညဆိုတဲ့ပုဂ္ဂိုလ်ကြီးတွေကြရပါပြီဝိနိပါဒဘေးကမကြော်နိုင်ဘူးလေဒါကြတဲ့တို့အယတိယသာချင်းပြည်ပြည်သားချင်းသူငါလူတကာတွေရဲ့ယုံကြည်ချက်ဆိုတဲ့အချက်ကလေးတွေတခါထုတ်ရသေးတာပေါ့နော်မှန်ပါလားဆရာဟောဒါနကုသိုလ်သီလကုသိုလ်ဆိုတဲ့ကုသိုလ်တရားတွေဟာဂတိမမြဲတဲ့ဝိနိပါဒဘေးကြီးမတန်းနိုင်တာတဲထင်ရှားပါလားဆိုတဲ့သက်သေခံလေးတွေထုတ်ပြအောင်ပဲအဲဒါကြောင့်အမတန်ကြောက်เสียကောင်းတယ်ဆိုတဲ့
ဘေးကြီးကိုချပြီးတော့ရှင်းလင်းပြကြောက်ကြကောင်းအောင်ပြရင်လည်းပဲကြောက်လက်ကြောက်တတ်ပါတယ်တဲ့ကြောက်ကြကောင်းပါပဲတို့လုံနေတဲ့ကုသိုလ်လေးတွေတို့အားထားယုံကြည်တော့တို့စိတ်အေးလေးနဲ့နေလိုက်ကြတာအခုဒီလိုမဟုတ်ဘူးဆိုပဲဟဲ့ဟုတ်လားမှန်ပါရဲ့ဆရာငါတခါအကိုကြီးပြောက်တွေ့တယ်ပတိခွင်းကြီးကပတိလုံးကခါကြီးတစ်တောင်းတော်လောက်ရှိတယ်ပတိနဲ့ပတိလည်းဆိုလို့ဘာပဲပေါင်းလို့တော့သူဟာဒီလာတာပါပဲတဲ့ကိစ္စလေးရှိတာနဲ့ဒါအပြည့်ရတော်ကြီးပြီလို့သူဟာကြီးပေါ်လေတဲ့ပြေကနီးပေါ်ပြီးတော့ဘယ်ပါမှာတော့လို့ပြောတာဖူးတဲ့ဆိုရပြီးတော့ဘယ်ပါမှာဆိုပြောတာဖူးတဲ့ခက်တာပဲပါရဲ့လို့ငါပြီးရင်ဘယ်သွားမလဲဘယ်လမ်းမလဲမပြောတတ်တာအခက်ဆုံးပဲခက်တာပဲတဲ့ဘယ်နဲ့လောက်အောင်လဲမသိဘူးတဲ့ဟာတဲ့အားလုံးလေးပါလေးရှာအောင်မှာပေါ်ဆိုတော့ပတိဖြောက်ကြသူ့အားကိုရတယ်တဲ့ဩအားပြီးတော့ဒီပတိကရှေ့ကနေဆွဲသွားမယ်လားလို့ကြီးတယ်အဲ့ဒါအားကိုမိယာရှားဖွေပြီးအားကိုကြတာပေါ့နော်မှန်ပါပဲဆရာအဲ့ဒါပတိသူအားကိုလောက်တဲ့ထင်ပြီးတော့ပတိအားကိုနာပတိရဲ့အားကိုနေပတိစိတ်ပတိရတော့ငါကဲနေငါပြေးသွားလို့ရှိရင်အပယ်လေးကမလားအောင်ပတိရဆွဲဆောင်နေမယ်သူတို့ထင်းနေအဲ့ဒါဒုလူမျိုးတွေကဒီလောက်နဲ့ပဲဒါပဲတည်တည်ပြီးတော့ဒါပဲအားကိုတစ်ခုလုပ်နေကြတယ်အမှန်တရားကြောက်ရကောင်းပါတယ်ဒီတော့လက်တွေ့တို့သက်လီသားကလေးတွေထုတ်ထုတ်ပြီးပြကြစို့တို့ဗုဒ္ဓဘာသာဗမာလူမျိုးတွေကံရေးကြည့်ယုံကြည်တဲ့လူမျိုးတွေဆိုတော့အခုနပြောတဲ့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဆိုတော့ကုသိုလ်သုံးမျိုးကျိုးစားကြတယ်ပေါ့ကွာနော်မှန်ပါတယ်ဆရာအဲ့ဒါလဲကျိုးစားပြီးရလျော်စွာအကျိုးတရားလည်းခံစားမှာအမှန်ပါပဲလို့ဒါရဲ့ဒီဘဝနဲ့ဟိုဘဝအကုသာဂတိ၅ပါးဂတိမမြဲမှုဆိုတဲ့အတိတ်ပဲလားသူမတန်းနိုင်တဏှိတော့အခါကျအခွင့်အရေးအကျိုးပေးမယ်ဆိုတာမှန်တယ်ဒါမဲ့ဆိုရကိုရမကလည်းဒီကုသိုလ်၃မျိုး၃စားမှာဘယ်ကုသိုလ်ပဲဖြစ်ဖြစ်ကုသိုလ်တရားမှရမကြောက်ကြနဲ့လို့အာဘိစကားပြောထားတာရှိတယ်ပုံညာမာဘာဟိတဘိက္ခွေပုံညာဘာတော်ဒုက္ခဘာတိနာမဘိက္ခွေခြေသားတို့ပုံညာဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဆိုတဲ့ကုသိုလ်၃မျိုး၃စားကိုမာဘာဟိတမကြောက်ကြနဲ့တဲ့ပုံညာကုသိုလ်၃မျိုး၃စားကိုဘာတော့ကြောက်တော့သူမြည်သည်ကြောက်တော့သူဟာဒုက္ခလူနာနိဗ္ဗာန်သုံးနာသောချမ်းသာကိုဘာတိနာမှာကြောက်တော့သူမြည်အဲ့ဒီဒါနသီလသမထဆိုတဲ့ကုသိုလ်၃မျိုးကိုလောက်ရမှာအားထုတ်ရမှာကြောက်ရွံ့နေတယ်ဆိုရင်ဖြင့်ဒီပုဂ္ဂိုလ်ကအမှန်ကလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကြီးတကယ်ကြောက်တဲ့လူနဲ့အတူတူပဲတိုက်တွန်းတော်မူနော်မှန်ပါတယ်ဆရာဒီတိုက်တွန်းတော်မူရဲ့ဒီတော့ကျိုးစားနိုင်မြတ်ကျိုးစားဟုတ်လားမှန်ပါတယ်ဆရာကျိုးစားနိုင်မြတ်ကျိုးစားတာတောင်ပဲဒူးတော့တင်မှရင်တော့ကြဆိုတဲ့စကားလို့ဟုတ်ချင်မှဟုတ်သေးတာလုံးလုံးမကျိုးစားတဲ့နေရင်ဖြစ်ဆိုရမရှိဒါလေးကျိုးစားတော့ကောလို့သောတော်ပြောတဲ့ဂတိမမြဲသောဝိနိပါဒဘေးကြီးကြော်နိုင်ရလားဆိုတော့မကြော်နိုင်ပါဘူးတဲ့ဟုတ်လားမှန်ပါတယ်ဆရာအဲ့ဒီမကြော်နိုင်ပုံလေးတွေထုံးတူသက်သေသာရကလေးတွေထုတ်ပြဒါတွေဒုလူစီတွေငါမင်းညာပြောသူပဲကိုယ်ပတ်ဝန်းကျင်ဘေးတွေရနေတာနားမလဲတော့မသိတော့မကြောက်ခဲ့ဘူးနော်မှန်ပါတယ်ဆရာဒါရဲ့ကိုယ်ပတ်ဝန်းကျင်မှာတမန်ကြောက်ကိုကောင်းတဲ့ဘေးကြီးတွေဝိုင်းရန်ကာစီးနေတယ်လို့သိလိုက်ရင်ကြောက်မလားကြောက်ပါဘူးကြောက်နော်မှန်ပါတယ်ဆရာဘေးရလေလေးဘက်လေးတန်းဝိုင်းလို့ငါမလေးကပြောတဲ့အတိုင်းဝိနိပါဒဘေးတဲ့ဒါနသတ္တဥလောကနာဘေးတဲ့ဒုစရိတဘေးတဲ့အပါယဘေးတဲ့ဟောဒီဘေးလေးမျိုးတဲ့အဓိပ္ပာယ်တစ်ခုကြီးရှင်းသွားပါရှင်းပြီးတော့ပြပါမယ်ဗမာလူဒါခုတစ်ခုတဲ့အဓိပ္ပာယ်နားလည်အောင်ရှင်းပြသူပြီးမှနာနာသတ္တဥလောကနာဘေးဆိုတာနှစ်နံပါတ်တစ်ခါဆက်ပြီးတော့ရှင်းပြပါမယ်ဒါကြောင့်ဒီနံပါတ်1ဆိုတော့ဝိနိပါဒဘေးရဲ့အဓိပ္ပာယ်နားလည်အောင်အကျေဝေဖန်ပြီးပြောအဲ့ဒါကြောင့်ဘာနဲ့သရံတူလဲဆိုတော့မင်းတို့နေရတာလှောင်ရင်းနဲ့မှလှောင်ထားတဲ့ခေတ်ကလေးလူစက်ဒီလေးလူနော်မှန်ပါတယ်ဆရာလှောင်နဲ့လှောင်ထားတဲ့ခေတ်ကလေးလဲရပဲနာမကတိုးမဲ့ကြမ်းနဲ့အကာနဲ့လဲဝဲပဲနာမကတိုးမဲ့ကြမ်းနဲ့အကာနဲ့
khanda bule kebi debwa de debwa nin dwali da manuddha da bawa dong lo lo dong lo 105ပါးလူဘဝအမှန်တန်ရခဲ့တယ်ဆိုတဲ့အမြတ်ဆုံးသောဘဝကြီးရလာပြီးတော့အရင်မပြုတ်ကြပါစေနဲ့နော်မှန်ပါတယ်ဆရာငါပုံလေးတစ်ခုပြောမယ်ကြည့်မသိရင်မကြောက်ဘူးသိရင်ကြောက်မသိရင်မကြောက်ဘူးသိရင်ကြောက်ဘေးရှိမှမသိရင်မကြောက်ဘူးဘေးရှိမှသိလိုက်ကြောက်ကြောက်တာမလှုပ်ဝင်မလှုပ်ဝင်မှအကုသိုလ်ကနည်းနည်းနဲလာခေါင်းပါလာတို့ပရိညာဒါနကမှာထိတ်တန်းကပြသွားတဲ့သီရိမာသောကမကြီးပေါ့ကွာနော်မှန်ပါတယ်ဆရာသီရိကတော့သီရိမာသောကမကြီးမှာညီတော်တိတ်တာဆိုရရှိတယ်အကိုနန်းဆန်တော့ညီပါဖြစ်တယ်အရှင်မင်းသားအေးဟုတ်ပြီနန်းရနော်မှန်ပါတယ်ဆရာအကိုနန်းဆိုင်ညီနန်းရတဲ့နန်းရဆိုတော့သိလားမသိဘူးဆရာဟောဗျာဒုက္ခမှာကြီးကြတယ်မင်းလည်းကူအရှင်မင်းသားလို့ပြောနေပေါ့အကိုနန်းဆန်တော့ညီနန်းရတဲ့နန်းရဆိုတော့သိအရှင်မင်းသားပါအေးဟုတ်နော်မှန်ပါတယ်ဆရာနန်းရဖို့အရာမဟုတ်လားအရာမဆရာအေးနန်းတက်ဖို့အရာနဲ့နေတာအရှင်မင်းသားဆိုတော့ရှင်မင်းလားမဟုတ်ပေါ့နော်မှန်ပါတယ်ဆရာအေးအကိုနန်းဆန်ညီနန်းရတဲ့ဒီတော့နောင်တော်ဒီမှာသောကမင်းကြီးကရှင်မင်းဖြစ်နေတော့ညီတော်တိတ်တာကအရှင်မင်းသားဟုတ်ကဲ့လားမှန်ပါတယ်ဆရာမှတ်ထားကြနော်ပြေးပြေးချာချာစိတ်နေစိတ်ဓာတ်လေးတွေပြောင်းသွားပုံလေးဒီမှာသောကမင်းကြီးကတို့မြတ်စွာဘုရားကိုရောမြတ်ရဲ့တပည့်တော်ဖြစ်တော်မူတဲ့ယဟန္တာအရှင်မြတ်နေတယ်ကွသမုဒိသင်္ဃာတော်မြတ်တွေကိုးဝယ်တယ်ကွာနော်မှန်ပါတယ်ဆရာဒီကောင်ကယဟန္တာကိုရောတွေအင်မတန်မှများတယ်အင်မတန်မှအားရှိကြကောင်းဒီလိုဝယ်လဲလုံကောင်းတဲ့ယဟန္တာကိုရောမြတ်ကြီးတွေလို့ထောင်နဲ့ပေါင်းနဲ့ချီးပြီးရှိတဲ့အခါကြီးပေါ့ဒီတော့ဒီယဟန္တာကိုရောမြတ်အရှင်ကြီးတွေအရှင်ကိုရောမြတ်ကြီးတွေကိုးဝယ်စီကတော့ဒီတစ်ပါးလောကမင်းကြီးကလည်းပဲတကယ်ကိုဘုံတို့ကိုအာနာဘုံတစ်ပါးလက်ရုံးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့တေသာသနာပြုစုအမြဲတည်းကိုရောမြတ်ကြီးတွေဒိဋ္ဌိဘဝေအားဖြင့်ပြုစုကောင်းလို့ရာပေါ့အမွန်မြတ်ဆုံးဆိုတဲ့ဖန်သင်္ကကြောက်စီ၄ပါးသောပစ္စည်းနဲ့ချင်းမြထောက်ပံ့ပြီးတော့အမြဲတည်းပြုတိတ်တာကဓာရီနားလို့အရှင်မင်းသားတိတ်တာညီတော်တိတ်တာဓာရီနားလို့ဒါတော့သိနေစီတော့လည်းနဲ့တော့သဘဝစုမဟုတ်ဘယ်နဲ့လဲဒီဥပိသောကတုံးနဲ့ဖိုင်ဝက်ကိုသုံးယုံနေကြတဲ့ဒီလိုဟာတွေဘယ်လိုများဥစားပေးပြီးတော့ငါတော်တော်ကြီးဘယ်လိုများအကျိုးမျှော်ဖို့ပြီးတော့ဒီတောင်ပြုစုနေပါလိမ့်မယ်သူ့စိတ်တော့နည်းနည်းအကဲခတ်ကျင့်မှုသိရှိရမတူဒါပေမဲ့ဝမဆွဲပါဘူးဒီလိုနဲ့နေကြတော့တဏီရောခါကြတော့အဲ့ဒီအရှင်မင်းတိတ်တာအရှင်မင်းသားတောစားထွက်တယ်ဆိုတော့သာသမင်ပြစ်တာပေါ့ကွာနော်မှန်ပါတယ်ဆရာတောစားထွက်တော့သူထွက်သွားတဲ့တောနဲ့ထဲရောက်တော့ဟိုလည်းမျက်စနေကြတဲ့တောသားသမဏေဟာမြူရုပျော်ပါနေတာတွေ့တယ်တဲ့မြူရုပျော်ပါနေဘာသာဘာဝအပြင်မြူရုပျော်ပါနေတာတွေ့တော့သူရုပ်တဲ့စိတ်ကူးပေါ်လာကြည်စံဩဇာတအစီဩဇာလုံးလုံးကြီးပါရှာကင်းပြတ်နေတဲ့မြစ်ရွယ်စားနေတဲ့တောသားသမင်များစဉ်လျက်ပဲတဲ့ကာမဂုဏ်တော်မှာတပလောတော်နဲ့ပျော်ပါနေကြတယ်တဲ့နော်မှန်ပါတယ်ဆရာဒီစဉ်းစားဖို့ငါနောင်တော်ကြီးကိုးကွယ်စိကဦးစားပေးပြီးတော့အရေးထားကိုးကွယ်စိကနေတဲ့ရဟန်းတော်ခေါ်တဲ့ပုဂ္ဂိုလ်များဟာတော့ဖြင့်လူများဦးဖြားကောင်းတို့ရာချီဦးထောပတ်ဖြင့်အမြတ်တလို့ချက်ပြုတ်လုတ်ကင်ထားသောအစာအာဟာရစားသုံးပေါ်တွေစားတော့နေကြတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဖြင့်ဘယ်ဆိုရရှိမလဲတဲ့ဒါတဲ့ပို့ပြီးတော့ငါးပြအာရုံကာမဂုဏ်တော်မှာတပလောတော်နဲ့တောင်းချမ်းတော်မှာပဲဒီလိုပဲအောင်ပြီနော်မှန်ပါတယ်ဆရာဘယ်နဲ့မြက်ချောက်စားနဲ့တောလာသမင်တွေတောင်းကာမဂုဏ်တော်တပလောတော်နဲ့ပျော်ပါသေးတာစီဥထောကအမြဲတည်းစားနေဒီရန်နေမပျော်ပါနဲ့ဒီကမလားလို့ဘာမှလူပြောတော့ဒါပါပဲနိုင်စာပြီးတော့စဉ်းစားလာခဲ့ဒါနဲ့တိုက်လို့ပြီးတော့ပြန်တော့တဲ့ခါကျတော့ရောက်လာခြင်းမဲ့နောင်တော်ဖြစ်ပြရလို့ဆိုဘိုးမချုပ်ဆိုလို့သွားသရုံးတင်တဲ့အရှင်ဘုရားနောင်တော်ကြီးကိုးဝဲတဲ့အခုညီတော်တောထဲရောက်တဲ့အခါကျတော့တောထဲမှာမြင်ခဲ့ရပါတယ်တဲ့
မျက်နှာကိုစားနေတဲ့အစီဩဇာတလုံးဝကင်းပြတ်ပြီးတော့မျက်နှာဒီစားတော့နေကြတယ်တောသားသမင်များစဉ်လျက်ကံကုန်တော်မှာကိလေသာရောပြန့်ပျော်ပျော်ပါးပါးနဲ့ခံစားနေတာမြင်ခဲ့တော့ညီတော့စိတ်ထဲမှာစိတ်ကအောင်းမိတယ်ငါနောင်တော်ကြီးကိုးကွယ်ထားတဲ့ယဟန်တော်များဆိုလို့ရှိရင်အာလုံးသောဒါဂမများကဥဖြာဖြာအမြတ်တနုအနေအချင်းမော်မြတ်တဲ့စီဥထောပတ်တို့ဖြင့်ပြုပြင်သောခဲဝဲပေါ်စဉ်ချိုရှင်ရတာတွေစားသုံးနေတဲ့ငါနောင်တော်ကိုးကွယ်စည်းကပ်တဲ့ယဟန်များဆိုလို့ရှိရင်သိုးဝင်ရရှိပါတော့မလားတားတဲ့ဆယ်စာတကူတိုးပြီးတော့ကိလေသာလောင်းချမ်းမှာပဲလို့ညီတော့စိတ်ထဲမှာဒီလိုပဲအောက်မိမိပါတယ်နောင်တော်တော်ဥတဲ့နောင်တော်ကတဲပါတယ်ရုပ်တဲ့သူမေးတဲ့စကားပြန်ဖြစ်နေနားနဲ့လဲမှာမဟုတ်ပဲကွာနော်မှန်ပါတယ်ဆရာသူမှရဟန်းကိုရမြတ်ဒီစိကဖူးတာမဟုတ်ရဟန်းကိုရမြတ်ဒီရဲ့ကျင့်ဝတ်သိက္ခာလဲနားမလဲငါညီတော်ဒီတိုင်းသာပြန်ဖြေလို့ရှိရင်နားလဲပွေရအကြောင်းမရှိဘူးတဲ့ငါတော့သူ့မေးပရိယေနဲ့ဖြေမှပဲလို့သူမေးအမေးစကားမကြားကြအောင်ဆောင်းတယ်မကြားကြအောင်ဆောင်းပြီးတော့ဘာပြောလဲဆိုတော့ဟဲ့ညီတော်ခဏကစပြီးငါရဲ့နန်းစီရင်9ရက်ခံစားပြီးတော့ရှင်မင်းလုတ်ပြီးတော့9ရက်ရှင်မင်းလုတ်9ရက်စီးလောက်တဲ့အခါကျတော့သင်ကိုငါလှရလိမ့်မယ်တစ်ချက်လို့အမိန့်တော်မြတ်သတ်မှတ်လိုက်ညီတော်ကစောစောကပြောတဲ့စကားနဲ့လည်းမစထိုစကားလည်းကြားအောင်မတူရုပ်တရက်ရှောင်းတခင်အားဖြင့်အမိန့်တော်မြတ်သတ်မှတ်တာကဟဲ့ညီတော်ခဏရစာ9ရက်တီရှင်းပြစီခံစားပြီးတော့9ရက်ဆက်ရောက်တဲ့အခါကျပြည့်ငါပြတ်ရလိမ့်မယ်အမိန့်တော်မြတ်သတ်မှတ်ပြီးထွက်လိုက်တယ်ညီတော်လည်းမျက်နှာကျင်းငယ်နဲ့ကြောက်အားတွေပူပြီးတော့ဆင်းလာခဲ့ကြီးစံသေးချာသေပြီးကျုံလာဘူးလားကျုံလာပါသေပြီးကျုံလာလားကြောက်ဘူးလားကြောက်ပါလားဒါကြောင့်ရှင်မင်းပေးထားတဲ့ရှင်မင်းစည်းစိမ်ကြီးမောင်းမမေတ္တာချွေရသိမင်းနဲ့ဒါကြောင့်ရှင်မင်းစည်းစိမ်ကြီးခံစားနိုင်ပြီလားမခံစားနိုင်တော့ပါဘူးခံစားနိုင်သေးရဲ့လားမခံစားနိုင်တော့ပါဘူးခံစားနေတဲ့စိတ်ကိုရှိသေးရဲ့လားမရှိတော့ပါဘူးဘာလို့လဲကြောက်လို့ဘာကြောက်လို့သေမာကြောက်လို့ဟောသေမာကြောက်လို့သေမာကြောက်လို့နော်မှန်ပါလားဆရာဒါသေဘေးဆိုတာဘေးကကြောက်เสียခေါ်နော်မှန်ပါလားဆရာသေမာကြောက်တယ်တဲ့ဘယ်လောက်ကြောက်တယ်သေချာကြည့်နတ်တော်ကချက်လိုက်တမိုင်းနဲ့သေးသေးနဲ့လက်ချုပ်တဲ့ရိပ်ရည်နေတရားရှိသွားပြီရှင်ရမင်းပြတဲ့နန်းစီထိစီနန်းစီခန္ဓာပြီးတော့ရှင်မြင်9ရက်လုပ်ပြီးတော့ရှင်မြင်အရသာခန္ဓာပြီးတော့ခိုက်စိတ်ကူးတောင်ပေါ်ခန္ဓာကိုနေတာနော်မှန်ပါလက်ချုပ်ပြီးရိပ်ရည်နေတဲ့ဒီတရားရှိသွားပြီလက်ပြင်ကဆို2ရက်ပဲလက်ပြင်ကကြသူပဲ2ရက်ရှိသွားပြီတပည့်ကားဆို3ရက်ပဲငါအသက်ဖြစ်လူပြေမှာကျန်တာ3ရက်ရှိတော့တယ်9ရက်ပြောရင်ငါပြေးရတော့မှာပဲနောက်4ရက်ရှိရတော့4ရက်ရှိသွားပြီငါအသက်ကလူပြေ2ရက်လောက်ကျန်တော့တယ်6ရက်ရှိသွားလို့9ရက်မြောက်ငါတတ်တော့မှာပဲနောက်9ရက်လေးကြာကြလည်းပဲငါအသက်တော့ပြေ1ရက်ပဲနေရတော့မှာပဲလို့9ရက်မြောက်တဲ့အချိန်ကြတော့ငါပြေးရတော့မှာပဲလို့သေဘေးကိုတွေးရှင်မင်းပေးထားတဲ့ရှင်မင်းစီစဉ်ခံစားခြင်းနဲ့စိတ်တွေရှိပြီလားမရှိတော့ပါဘူးဘာဖြစ်လို့လဲဒီမှာကြောက်နေရတော့အေးကြောက်နော်မှန်ပါတယ်ဆရာကြောက်စိတ်တွေဘိုးအဲ့ဒါဘေးမြင်လာတော့ငါးပြအာရုံကာကုံဆိုတဲ့အရာတွေခံစားခြင်းနဲ့စေတနာတွေပေါ်သေးရဲ့လားမပေါ်တော့ပါဘူးစိတ်တွေရရှိသေးရဲ့လားမရှိတော့ပါဘူးအဲ့ဒါတိတ်တာကြီးဘလူးမှပြတိတ်တာကြီးအခုတော့တို့လူတွေအဲ့ဒီလိုပဲလေဖေးလည်းမမြင်ဘူးသောသောပြောတဲ့ဘေးကြီးလေးပါလည်းမမြင်ဘူးမမြင်တော့ဘယ်နဲ့ဖြစ်နေလဲဆိုတော့ပျော်လိုက်ပါလိုက်ကြတာတကားမရှိဓာမရှိဟောငါအခုမိလောက်ကပိုကြလောရောက်ကမှလှမ်းပြီးတော့လူအကြောင်းငါကောင်းပြီအရင်တော့မသိပါဘူးဒီဘက်တန်းနေတော့ဟိုဘက်တန်းလည်းရောက်ခဲပါတယ်အခုတော့နေတိုင်းအားကြီးလိုက်တာလို့အားလည်းအားဝေါ်ပါတယ်နေတိုင်းနာရီ7နာရီခွဲရှိဆိုမှစိုက်ကားရောစက်ဘင်းရောဖနက်သန်ရောအုပ်နဲ့လာလိုက်တာဘာကြီးတော့ပဲတက်ရှင်ပြန်လာပြီအဲ့ဒါတနေ့လို့မဟုတ်
Needed, no? Mamma is that. And a Palomia, I call me the Bidaji. That's needed your worship, Wema. In that adding that, he loved Niare Ludi, choose up on the one the Bidaji. Take that, Louis, make Conesi, Miss Lily, Miss Lally Melu, a make him, you did touch him, go out. Gone out. What in a city? You see all. Tell me, but I'll be on a million move my heart. Era Pesi Manga Madrio in a Biona Bogano, Mamma is that. Pesi Manga Madrio in a Bioni. Era Biona Yare, Mona Yare, Chuan Yare, San Yare, Tuan Yare, Day. When I take that, Ishimina take that away, make Cornelia Vili me, Tavide Cornelia Nazi, Kazaro Zuro. Pieces in Nazi, Shimi, Kazaru. Say that, Bobu, Akana, Mayodova, Rule. We may yet that two of the lectures. They see Babi, Neasi Babi, Dumesi Babi, Leasi Babi, Nasi Babi, Choice Babi. Over Ni Lali, Yeloni, Piagala, Lali, no? Mamma is that. So do we piano. Nothing else, I'll get a limber yap. Not there, Piaro Mare. Not there, Viero Mare. I will hit. Cornelia Miao. Cornelia Miao, Shemia call a Kazawe. Your data, Paya. Can you say, I mean, the Lama to the Cornelia Miao, Mama, Pondo, Cornelia Java Pia. Cornelia to the Hoge, Nagiro, Nabita, the TV, Nazi, Kazaru Bibla. Shemia me, no? Mamma is that. Mama Pia. You don't know yet. Now, no, you chimney of Budo, TV, Nazi, Kansas, Sanzabu, a quay Yabian, Pedro, Leve, Kansaji, Sanzaji, Safety, and a Lulu Mashiba, Paya. Oh, you Amana, don't get that kid. Shemi and Caesar, Cornebalo, Kansazi, I mean, Betara. Part of the acquaint on you, Leludaro. Malama Bono, you don't say to my dear. Yet would I let you do any about a pia, Tanai. Not the Tonsuno, not the Romas to the Flavor and Lilari. Tell Chimaka, Jolie to the Niazi. Now, no, Pia, Basin out of Bude, TV, Nazi, Kazajin, the Safirina, Loa, Mashidoma Payal. Shout I. Let you so much, no? Mamma is that. Oh, he don't have it. TV, Nazi. Shimmy Ayada, Makanzajin at the child of Bobe. Flevi Jalu. Palawabia, Flevi Jaluba. You don't have Makanzan, Lujama Pia. Or Flevi Jalan, that Kanzabu sit in a city machine ball. Machidama Pia. Erave. Naji. Now, no, you go where Sika, and yet no time you go where Sika need it. Do not do me a sip shit of Mujare. Yando, a shim yamia leve. And yet, the Sandra Beji, 2 to the Jow, me jade, Poguri. Saint Yoglu, Siu Toban, Yagari, Sado, Niva Role. Kill it that long jam, Navia, or Kan Gonsure. Ayagari, Kanzajin, with Sirenaria. Yiro Lubor. Loa Ponesia, Jomushiba. The baby, no? Mamma is that. I didn't take that. I did not do that. You know, home, Baby, not down. Honesi and Sunday, Biorane, Shemi and Susan, you know, Kanzajin, the safety machine. Baby, Chowdon, no. None of you go where you don't do me a deal or Yano or Shemadi. Nana, baby, 2 to the Chow, me, Ginger. Natindlu, Naja, I can't go next. Boilio, Ludo, think that feeling not daddy. Lower shime, Bobusera, Najoji ball. Tidoma, Shimmy and Bari and a Soma Mandi. Eri Avignali poeting as a Naudojitama, Quimp Bambido. Ese Uberaza Sure, Yaru Yagani, Sono Bido, Messi, Sono Bido. Lazanaro, when Lazana would not say action and baby the car. They are
Jusa Puamia Atu Aluludo Adodia Kumkambi Yanda Asipare, no? Mamma Rosa. Para totally Zaraga, Taya, Toluzule, Sozua Biodru, Mui Laria Chingaza, Kaneja, Mimido, Tawejima, Mamian Gongo, Tamana Jopwe Gone, Windy Bada, Nana Nada, Tusrida, Abaya Kodare, Yellow Malo, Shallow Malo, Livado Beji, Cassini, the Debeata, Solo Madlijaro, Yola Bala, Mola, Juala, Dule Bala, Maudari, Lula, Madora, Jana, Sila, Senzala, Wivan, like Yola, Sula, Lula, Kala, Shala, Pula, Sala, Willa, Nilajara, Okay, Mimi Pawinjama, Shang Willow, Malokene, or Ebona Jokwe, Gone. Chelsea, I do the Beji, she needed a vinally portrait like a Chingasa. Mocha, Tiro, Joma, Yorema. Yo, Nemagao. You know, Beji Liva, they get looked at that. Nigom, Nagom, Nivigomia, they see Malay. They don't need of Namakipu. The Beji Liva, they get look like June like that. Nigom, maybe I don't know, Shama, where's Luci Jucin said that the portrait, no? Mamma Rosa. As you, Beji Liva, they get down Lambio. The Beji Liva, Jucin Lucin said that the portrait lama. Together, that's where call like a China, Yaluche, Paymaja, Eri Beji Liva, Luazi, me. Down baby, the swear call my what the hearing or not. Mamma Rosa. Kaya, Eri Beji man being jumped at the Sudan of the Valley. Be Jalen Nally of Mada. You know, so you are beautiful. Nowadays, Baby Chamber, Greenama, Lajan, La, Yaja, Yaja, Jasure. Windy Bada, Bejiga. Tana Gudugale, Madame 9, Joe Malone 9. Hola. Mamma Rosa. Windy Bada, Beji, Joe Long, Pila Gudwala, Madame 9. Tane. Madame. Winnie Bada Beja, they get you look wow, Lamata Goodwell and Madame 9. Mamma Rosa. Era Madame and the Bjorn. Tana good. Tana Dulu, Mercy, less like a Baintabio. Josa Biza, Tana Villa Kudu, Sare Kudu, they are long. Young didn't be Manija. Shake the Saint Doug, the new Jews are Java. Payagurna Daduna Muir. Bali Rodi Leshi, Terrari Leshi. Tigarilla Sudrobo era leva Asia Comare era Shades of Lanja and the Yaji Piame, Flamedu, Machiro, Leve, Tulizua. He winning by the side, the Billy Bam, Jonana, Matonana, Abatali. To Atasia, the Kudu, Veshida, Sudane, Low Nija, Julu, Nija, Julu, Navy, Julu, Nija. No, Mamma Rosa. Kaya, Langon Lama, Navy, Jaja, Nana, Shades of and the Yaji. Lampia video pay me. Beji Liva, Jonas Canla Yawa. The Lobian, Aria Zipima. Todo of the other Aria Zipin, Aria Simadava, Aria Bogumadava, Janet Bogumadi, the Beji Liva, Madonna Mulu Sudaro, Aria Pido Mala, Aria Pion Lubi Malasuro, Aria Apil Young Mare, Aria Asijim appeared down there, Aria ascended the Danes with the down level, Aria Zagulaya, Poo. Beating by head, no? Mamma Rosa. It was no Asian Gona. Mamma Rosa. Eh, that Tima Beji Liva, they can do you, Mama. No, Beji Liva, Matumulu Pene, Beja, Toluzuri, Beja, do it, and look at in a Dodi. Look at the Lara Bogua Miam, La Dodi, Lara Bogua Miam, Solution, era Pedia Mirane. By Sanko, my Dodi, Lama, Mia. Hold out, Mamma Rosa. Era Duanga to do. Amido, Nimido lonely there, Nimido, the gay Antares with a Kudu come with Lobo lonely Gilano. The gay go as you give me the Franchines with a Kudu, a canene. No, Mamma Rosa. Nene Mola, Nene Rosa. Ah, red low, era Dudu Manabo, where do you want to go? Low devil lady. A day have here. Tanagan Givian, John the Sound South, with the John got a call, come with the John the Sound South, Ludan Jando. John of the Niali, to look at John Kudu, the Gay Flash in it, Saint Jeff Flash, a beginner,
ကုသိုလ်လားဆိုတော့ခမရလည်းပဲဝင်တဲ့အပြားနဲ့လေးဆိုတားပြီးကျူးစားရှားတယ်ဒီတော့ပုံတိုင်းအားဖြင့်မတတ်နေတော့တစ်ထေးကြွယ်လည်းမဟုတ်ပြန်တော့ဖြည့်ရစအနေအချင်းကျူးစားတော့ပြေဝယ်ပြန်နဲ့ချူချူချမ်းချမ်းသံဝယ်ပြန်နဲ့ချူချမ်းချမ်းသူ့ဝယ်ပြန်နဲ့ချူချမ်းချမ်းနော်မှန်ပါတယ်ဆရာအဲ့ဒီထဲမှာတချို့လည်းအချောင်လေးပါလိညှက်လို့ပေါ့ကွယ်ပတ္တမရှင်လေးတွေပါလိတာပေါ့ဟုတ်လားမှန်ပါတယ်အဲ့ဒါအဖက်ဖက်ကနေပြီးတော့ချူချမ်းတဲ့နီးတွေနဲ့အလုပ်လုပ်ရတယ်တရားရာပြည့်ပါရမတရားရာပြည့်ပါရဒီကုသိုလ်ဟာအမှန်စင်ရပြင်တကယ်စင်စစ်တန်ရှင်းစင်ကြဲတဲ့ကုသိုလ်မျိုးလားဆိုတော့အမှန်တန်ရှားပါတယ်ကြောက်လောက်ပဲရှားပါတယ်လောက်ပုံလုံပြီးဒါနကပေးကြကြည့်ပါအကုန်လုံးဒီတော့အာယုစိုက်နေတာကတော့ဘယ်အာယုစိုက်လဲဆိုများသွားပြီမိမိကြီးပွားမှုမိမိချမ်းသာမှုမိမိအကျိုးစီးပွားများမှုမိမိအနေကောင်းမှုအစားကောင်းမှုအဝေကောင်းမှုမိမိတိုးတက်မှုဒီနည်းငါရအာယုကာမဂုဏ်တွေလိုက်စားမှုပျော်မှုပန်းမှုအဲ့ဒါမျိုးတွေဂရုဓမ္မထားပြီးတော့ပြုတဲ့ကုသိုလ်ကောင်းမှုအနေကြတော့အဖက်ဖက်ကနေဈေးကအဖက်ဖက်ကနေတော့ဈေးစစ်ဒါအချောင်ရှားအနေရပြဒါပန်းရှင်းတော့လည်းပါမပန်းရှင်းတော့လည်းပါရဲ့ဒါဆရာကြီးပြောပြီးတဲ့တို့ဗုဒ္ဓဘာသာဗမာပြည်တွေလုပ်တဲ့ဒါကုသိုလ်ကဘယ်မဟာဗလာအကျိုးပေးနိုင်ပါမလို့တဲ့ကျောင်းတစ်ဆောင်ကျောင်းကအမိခံပြီးဆောက်တယ်ဆိုလို့ရှိရင်ဆိုတော့တဲ့အစိုးရမင်းအထောက်အပံ့ကျောင်းဆောက်ခြင်းလို့သိအလှခံလိုက်10တန်လို့အလှခံလိုက်အစိုးရမင်းကလည်းသူဥပဒေရှိတဲ့အလှတော်သိဆိုရင်ဖွင့်ပြလိုက်တာပဲ10တန်အဲ့ဒီ10တန်နဲ့မှတန်ခါနဲ့10တန်နဲ့ရောပြီးတော့တန်20လောက်ချလိုက်တာပဲနော်မှန်ပါတယ်ဆရာအဲ့ဒါမျိုးတွေလည်းအများကြီးအဲ့လိုလုပ်တဲ့ဒီကုသိုလ်ဟာတကယ်တန်ရှင်းတဲ့ကုသိုလ်ယူလားဆိုတော့မဟုတ်ပါဘူးတကယ်တန်ရှင်းတဲ့ကုသိုလ်မဟုတ်ပြန်တော့တကယ်တန်ရှင်းတဲ့အကျိုးပေးဖို့ခဲ့ဘူးလားခဲ့ပါလေဆရာဒါပြီးတော့တို့ကြောင်းတကာကအဲ့ဒီကုသိုလ်လေးအားထားပြီးတော့ငါတော့သေတော့ကွယ်အပေလားကြံရှိပါဘူးလူကောင်းတကောဖြစ်မှာအမှန်ပဲလို့သူကလည်းဘေးကလူတွေယုံကြုံတော့ကြွားလိုက်ပြီးတာပဲလို့နော်မှန်ပါတယ်ဆရာဒီလိုနဲ့သေတာအမှန်ကတကယ်တန်ရှင်းတဲ့ကုသိုလ်မျိုးကျိုးစားတဲ့ပုဂ္ဂိုလ်များစဉ်လျက်ဒီဝိနိပါဒဘေးရမကြော်နိုင်တဲ့ကလက်တွေပြဒီလိုမတန်မရှင်းလောက်ကြတဲ့ကုသိုလ်ရှင်းဆိုရင်ဆိုရမရှိပါဘူးဒါလုတ်တဲ့နေရာလဲပြသားတာပေါ့ဒါနလုတ်လို့ပြီးလားလုတ်လို့တကယ်တန်ရှင်းတဲ့စေတနာအားဖြင့်ကျိုးစားအားထုတ်ပြီးအလုတ်လုံးမှဖြစ်ဟုတ်လားမှန်ပါဒါကြောင့်ဒုလူစုတွေအားထားနေတယ်ဆိုတဲ့ဒါနကကုသိုလ်ကြည့်ကြလဲပဲရှောက်ပြောရင်အများကြီးကာရှင်ပြုတို့ပစင်ကန်းတို့ဘာတို့ညာတို့ဆိုတဲ့အလူလုံနည်းလုတ်ပုံလုံနည်းတွေခုကလုတ်ပုံလုံနည်းတော့နောက်သူနဲ့ဆိုင်တဲ့အခါကျတော့ငါပြောပြပါဘယ်လိုဖြစ်နေလဲဆိုတဲ့သဘောကြီးနော်မှန်ပါတယ်ဆရာဘယ်လိုဖြစ်နေလဲဆိုတဲ့သဘောကြီးသူနဲ့ဆိုင်တဲ့အခါကျတော့ပြောကြပါမယ်အခုတော့သူနဲ့ဆိုင်တဲ့အခါမလို့ဒီလောက်ပဲထားပါပဲပြီးတော့ပြည်တော်ကရှိကြတော့လေသီလဆောက်ကြည့်လို့ငါဥပုပ်ရက်ရှိစောင့်နေတဲ့45ရက်ရှိတချို့ကလည်းဘယ်ကြောင်သွားပြီးတော့သီလဆောက်ကြည့်တယ်ဥပုပ်ဆောက်ဥပုပ်ရက်ရှိစောင့်တဲ့ရက်တူစောင့်တဲ့တရင်နဲ့ဥပုပ်စောင့်တဲ့စောင့်လိုက်တဲ့သီလကုသိုလ်လုံးလိုက်တဲ့သီလကုသိုလ်ကြည့်ကြတော့တကယ်တန်ရှင်းတဲ့စင်ကြယ်တန်ရှင်းတဲ့သီလကုသိုလ်လားလို့မေးကြတော့မတန်မရှင်းတွေတွေ့ရပြန်တာပဲလို့နော်မှန်ပါတယ်ဆရာကြောက်လာကဘယ်လိုဥပုပ်ပြလဲဆိုရင်ဘယ်လိုသက်ဆောင်တဲ့သီလလဲဆိုလို့ရှိရင်ဒီအကြောင်းတွေမှာကြောက်အောင်မနဲ့တကွာအဖို့လေးကလာဥပုပ်ဆောင်ဘုန်းကြီးဒီသီလကခါပြီးတော့ဥပုပ်ဆရာသွားပြီးတော့မတဲ့ပိုက်တော့ဝါလောင်စားသူကငါကြွေငါပြုကြည့်ဖို့ရော့ဒါလေးပြီးစားမရော့ဒါလေးပုံကောင်တော့ကောင်းလုံးလုံးကြောက်အောင်မရဲ့ဘယ်လိုနဲ့ဘယ်ညာနဲ့စားနေရှိသေးလားမေးလိုက်စားလိုက်ညအတွက်ပါပိုးစားတယ်ပေါ့နော်မှန်ပါတယ်ဗျာသိဖို့ရှိတယ်ခါရနဲ့မတူနေရှိတယ်ညနိုင်လေးမလစ်လိုက်အောင်အချိန်ကြည့်ပြီးတော့အာပါစားညကြရင်စားမှာအခုရတဲ့ပိုးစားမှာဆိုမနေ့ပိုင်းကနေပိုးပြီးတော့ညအတွက်ပါပိုးစားလိုက်တော့အိုးအင်းနေဖြစ်ရောဦးပါနော်မှန်ပါတယ်ဗျာအိုးအင်းနေဖြစ်လာတော့ထိုင်းပြပြီးတော့သူတို့ငါ့ကိုကြီးလေးနေနေပြီဆိုနေနိုင်ပြီကွာဒါမျိုးဆိုတာနော်မှန်ပါတယ်ဗျာတပူနဲ့အဲ့ရကောင်းရှာနေရကောင်းရှာအိမ်မဲ့ကြာနေတာဟုတ်လားမှန်ပါတယ်ဗျာနေရကောင်းမှာရှာပြီးတော့ဒါတော့စိတ်ညာချင်းကတည်းကဒါခေါ်တာနော်မှန်ပါတယ်ဗျာအနောက်ကျမရှိမဲ့နေရစိတ်ညစ်မဲ့နေရအိတ်ကောင်းမဲ့နေရရှာပြီးတော့အိတ်ပါရောအိပ်ပြီးတော့ဝါလောင်အိပ်ပြီးတော့နေလေးတော်တော်ကြာတော့အိပ်ရနှုတ်အေးပါဝါထဆေးလေးပါလေးပောက်ပြီးတော့ဒီမှ
ညနေချင်းဆိုင်ပြီးတော့တိုင်ပင်နေတာတိုင်ပင်လို့အတင်းပြောနေတာပြောလို့ကွာဘလူသားဘယ်လိုဘလူသမီးကဘယ်နဲ့ဘယ်စည်းဝေးရစီးပွားရေးကဘယ်လိုနဲ့ကိုယ်ဥစီတွေလျှောက်ပြောနော်မှန်ပါတယ်ဆရာအဲ့ဒီလိုသူတို့အတင်းစကားတွေအချင်းစကားတွေပြောတာကိုကျောင်းသားလေးတယောက်ကကျောင်းအောက်ကဆရာအောက်ကကြားတယ်ဒီအမေကြီးဘယ်နဲ့အမေကြီးလဲဥပုသ်ဆောက်ပြီးတော့သူများသားကြောင့်သမီးကြောင့်ဒီသူများအတင်းတွေလျှောက်ပြောအောက်ကဒေါ်လာကျစ်ကျောင်းသားလေးကနော်မှန်ပါတယ်ဆရာကျောင်းသားလေးအောက်ကနေဒေါ်လာကျစ်နေမခံနိုင်မရနိုင်ဒီနဲ့သူတော့နားတော့မလဲဘူးပေါ့လေသီလအကြောင်းဒီပါတွေနားမလဲဘူးဒါပဲလို့သီလဆောက်သီလတဲ့လူဆိုတာဟာသူတော်ကောင်းပြည်ပြည်အိန္ဒိသိက္ခာနဲ့ငြိမ်ငြိမ်သက်သက်နေရမယ်ဆိုတော့သူနားလေအခုတော့ဒီเจ้าမနဲ့တကွအပေါ်လေးယောက်ကဥပုသ်ဆရာပေါ်မှာအိယာနိုးတယ်သူများအတင်းကိုတထုပ်ပြောတယ်မကြည်မနှက်ဖြစ်ဒါနဲ့သူနားထောင်နေတာဟာဘယ်နဲ့အမေကြီးဒီပါလိမ့်မယ်ဘယ်နဲ့မိမကြီးဒီပါလိမ့်သူများအတင်းတွေလျှောက်ပြောနေတာပဲအဲ့လိုနေပြီးတော့နေရနည်းနည်းလေးညှို့လာတော့ကဲပြန်ကြစုရဲ့အေးအချိန်လေးနဲ့စောင့်လာပေါ့အေးပြန်ကြစုတယောက်ပြီးတယောက်ဇက်ပေါ်ဆင်းလာသူကကြီးနေဆင်းဒီညရီအသီးသီးအပူအဖပြန်တော့ကြောက်အမကလည်းနဲ့ရှားရှိတယ်အမေငါလူလည်းအောင်ပေးတယ်ငါတူငါကြီးရိုးကွအပြအေးအပြဟာဒီလူကိုနော်မှန်ပါတယ်ဆရာသူကအပြအေးအပြဆိုတော့ကျောင်းသားကြီးကရှူးတယ်လို့ရှူးတယ်သူကအပြဝေတော့ပြီးတော့ကြောက်အမကဒေါပွားတယ်အမကလေးအားကလေးငါမလောက်လေးမလောက်စားငါသူကပေော်လားပြောင်လားလောက်သားတယ်ငါမခံဘူးဆိုဘုန်းကြီးသွားကြောက်အရှင်ဘုရားတပည့်တော်ကလည်းဒီလိုပဲဆရာပေါ်အဆင်းလာတော့အရှင်ဘုရားကျောင်းသားကြီးပြုလို့ပြီးတော့မှလည်းပြီးတော့မှခဏပြုတဲ့ကုသိုလ်ဝါမတ္တတာနဲ့သာရုဏမောရဏခေါ်ပါရေးဆိုပြီးတော့အမေဘလူလည်းအောက်ပြတယ်ငါတူငါကြီးပါပဲအမြရေးအပြပြီးတော့မှသူတို့အမြဝေမဘယ်ကသာရုလို့ခေါ်ဖို့ဗျာအခုတော့တပည့်တော်ပြောင်းလားနောက်လားနဲ့ရှူးလို့လုပ်ပါတယ်ဗျာအောင်မယ်ပြမိုက်တဲ့ကလေးပါလားခေါ်လိုက်ဒီကလေးခေါ်ဟဲ့ကျောင်းသားမင်းဒီเจ้าမကြီးကမင်းသူစောင့်တဲ့သီလကုသိုလ်မင်းကိုအပြအလို့ဝေးတယ်ဟုတ်လားမဟုတ်ပြဝေးပါလေဗျအဲ့ဒါဝေးရမင်းကသာရုလည်းမခေါ်ဘဲနဲ့မင်းရှူးလို့လုပ်ဆိုဟုတ်ပါလေပြည့်တော့လုပ်အာမတော်မိုက်တဲ့ကောင်ပြောသမောင်မင်းတည်ပြီမင်းဘာလို့ဒီလိုမလေးမစားသွားလို့တာတုံးပြတည်းတော့လှုပ်ချင်လို့ကမဟုတ်သူတို့ကသူတို့လှုပ်တဲ့သူတို့စောင့်တဲ့ကုသိုလ်ကသူတို့စောင့်တဲ့ဥပုပ်ကတရားပေါ်ထိုင်ပြီးတော့တနေ့ဟိုတနေ့ကပညာအတင်းတွေလျှောက်ပြောပညာအတင်းတွေလျှောက်ပြောလို့ပြောလို့လည်းအားရအဲ့ဒါကြောက်မော်ဆင်းလိုက်တော့အပြဝေဒါတပြည့်တော့စိတ်ဆိုးလို့သူ့ရှူးလို့လုပ်တာကြောက်မှာပဲလေခလေးကသူတို့ပြောဟုတ်လားမာဗျာတပြည့်တော့လည်းမစင်မကျင်အဖော်နဲ့တွေ့တာနဲ့စန့်ပြီးစားရပြောမိပါဗျာဆိုဒီလိုပြောမိငါလည်းရှူးရဲ့ဘုန်းကြီးလည်းရှူးချတယ်နော်မှန်ပါတယ်ဗျာအဲ့ဒီဥပုပ်ကြီးကများတယ်ဒီဗီလာကြီးကများတယ်လို့ဘယ်မှာကြည့်ဟုတ်ကလားမှန်ပါတယ်ဆရာဒါပေမဲ့လို့ဒုလူစုကအဲ့ဒီသီလကုသိုလ်မျိုးလေးလက်ထဲဆုပ်ကိုင်းပြီးတော့ဟဲငါသေးလို့ရှိရင်အပယ်လေးရမလားပါကွယ်ငါသီလအမြဲတည်းစောင့်တည်နေတာပဲဒီလိုကနော်မှန်ပါတယ်ဆရာငါသီလနဲ့တဏှာလေးတွင်ပြည့်တယ်လို့မရှိခဲ့ဒါရဲမှာငါအားမရနိုင်လို့ဘယ်စင်းကဘယ်ကြောင့်သွားညစ်နေ45ရဲ့ငါဥပုသ်ဆောက်ကြည့်ရဲ့ဟောဒီ45ရဲ့ထဲလဲအတော်ပေါင်းမှာလို့ကနော်မှန်ပါတယ်ဗျာငါတွေ့ကြည့်ရက်တိုလေးမှမတန်ရှင်းမနဲ့ရက်စီတန်ရှင်းမခက်ဘူးလားကွာခက်ပါတယ်ဗျာဒါမှလည်းအဲ့ဒီတော့မတန်ရှင်းမစင်မကျဲတဲ့သီလကုသိုလ်လဲအားထားပြီးတော့ဒီနေရာနဲ့ရက်နေတဲ့ပုဂ္ဂိုလ်တွေရောက်လားများပါတယ်အဲ့လိုနဲ့နေကြတာပဲတခါလာတဲ့သမထကုသိုလ်ကြကြတော့ဟိုမြေရှုံးမိုးပြဇာပင်တကိုးတွေရတဲ့သရပင်ကနာယတဒေဝီလအာလဥဒကဆိုတဲ့ပုဂ္ဂိုလ်ကြီးများရဲ့သမထကုသိုလ်မျိုးတောင်ဝိနိပါဒဘေးကိုပြေးလို့မလွတ်ပါဘူးလို့နော်မှန်ပါတယ်ဆရာဒါပေမဲ့လို့အခုခေတ်လည်းပဲနည်းနည်းလေးရှူမိရှိုက်ပြီးလို့နည်းနည်းလေးရက်ကလေးညောင်းလို့အားထုတ်ပြီးတယ်ဆိုရင်ပဲကိုလုတ်တဲ့သမထကုသိုလ်ကြီးရေရှိမိုးပြန်ဆိုတာထားပါအောင်တထွားတော့ခုံလို့မရသေးနော်မှန်ပါတယ်ဆရာခုံနိုင်သေးဘူးတတ်နိုင်သေးဘူးအပင်ကြီးဆိုတာဘယ်နေမှမသိသေးဘူးအဲ့ဒီအချိုးလုံးမှမရောက်တဲ့သမထကုသိုလ်လည်းပဲဒုလူကြီးကလက်ကင်ထားပြီးတော့ငါသေးရင်ဂတိမြဲပါပြီအပယ်လေးကတော့မလားနိုင်ပါဘူးအဓိပ္ပာယ်အဖြစ်နော်မှန်ပါတယ်ဆရာကောင်းအတူတူရောက်မှာပဲအဲ့ဒီကုသိုလ်နဲ့ရတန်းကရပြီးတော့နေကြပြန်ရှေ့မတိုးပြန်
多多少个？都，当然都路是讲几上过，这个这单价的，现在嘛哪里出的？看那看，这里的嘛多个民族古多苗，比来看看，比我讲啊，也喊他那么看的，对的古罗人家比来苗，那么他看看，这位的在那边看哪的啥意的，也对古罗人家几的，他们啥苗，那。妈妈来噻，哎，你单牛呢？没理由说来人来呢，阿哥的阿哥家把罗了，没理由说来过你那个新下到哎呀冇的，单你个你家的，单那牛比那牛怎么单牛是孤独的压力的，压力的那个他为了打老鼠多老比，你表呗，多少冇钱，个地多免费了，月天的谁一的。你家的都留住的了，这路你了后来把嘛拉住了，冇得个阿妈个喏。妈妈来噻，后来不让骗来，大比如阿姑在这边打不，这个天天下边出来，大家看看比你嘛多个面都，比大家看对的啥意的，人家那么看的，过那几路，还有比那古路、大那古路面当呗，比比上面不要么的家的要的的是了，问你把它赔几个。别人没落家，别不收入钱，都里面哈，明明就压他的，那个他家的孤独这样里的，永远天天都没得家办的，那妈妈来噻，这个问题把它赔呀，这个一桩，这个六桩，这个九桩，现在现都比较都没有做啥把欧陆收入来的，好了，妈妈来，现在现都比较都没有讲做啥来呀，没钱他才乐，那妈妈来噻，阿里阿些批判的收入没收不过，阿里阿些没批别的。阿里亚阿些，娘的，他包进你多的，阿里亚啥都要多严的，你北京里边个可能就落难吧的，高了哇，妈妈来，哎，但包进了，你看我，路边的拿不来粮，你这边也得没地别的不顾的费粮，所以说，都在班上的被满看边的军班了。这边阿高了没落家班的，有啥了没落家班的，都弄你的大那古路、比那古路、怎么大古路是的古路底下的，阿那个叶票标那边出来，有啥没了没有家班的，底下标的这边也得拿来昂，这包菜了昂的，回班身上也把我拿。妈妈来噻，哎，你那里有啥那那落的了，大边都弄的古路的，阿那个天上马啦，大边都弄的古路的，就啥的古路的没路偏地上马啦。ဒီကုသိုလ်တွေလှုပ်ရင်အပေကြပြောင်ပြောင်ဖြစ်နေပါပဲလားဆိုတဲ့အမေးစကားတွေရောအပြောတွေရောအထည့်တွေရောဆိုသလိုပဲဒီပေါင်းများစွာခံခဲ့ရပါပြီလို့သင်္นานတပတ်စားတဲ့ဒီအခါရောက်ဒီလိုပဲလာခဲ့ရပါတယ်အဲ့လိုလာခဲ့တဲ့အချိန်ခံလည်းပဲအဲ့ဒါကိုမကြက်မနစ်တဲ့ဘဲနဲ့သင်္นานကပြန်ထွက်တဲ့ပုဂ္ဂိုလ်တွေလမ်းကြတဲ့ပုဂ္ဂိုလ်တွေလည်းတွေ့ခဲ့ပူပါတယ်အဲ့လိုပြန်ထွက်လမ်းကြတဲ့အနေအချင်းကြည့်ပြန်တော့လဲအဲ့လိုပြန်ထွက်တဲ့ပုဂ္ဂိုလ်များရဲ့အကျိုးသာရုပ်ပါတယ်သူများအကျိုးရဆိုတာမရှိပါဘူးနော်妈妈来噻，ဒါပြီးလို့ယက္ခဗုဒ္ဓကျမ်းနာအောင်ဒီကပြသွားတဲ့သဘာဝကိုသူမွေးဖန်တတ်လို့နားမလဲလို့ဒီအယူဆမှန်းမှုကွာနော်妈妈来噻，ဒါကြောင့်ကိုညာမပြီးသေးလို့ယက္ခဗုဒ္ဓကျမ်းနာအောင်မွေးဖန်တတ်သေးရင်လည်းပဲဝေဖန်တတ်တဲ့ပုဂ္ဂိုလ်များထာမနီးခံပြီးတော့တိုင်ပင်နှီးတော့ဘောမေးကြည့်သင်္นานသားအဟောင်းများဒီနေရာဒီလိုယူသွားတဲ့အဓိပ္ပာယ်ကဆိုသွားတဲ့အဓိပ္ပာယ်ကဘယ်လိုဆိုတာတော့ဘယ်လိုယူရမှာတော့ဒီမေးဆန်းကျင့်ပေါ်လာပါကွာနော်妈妈来噻，အဲ့ဒါမင်းညာကလူဘဝရမှုခဲဘုံအတိတ်ပဲရောပေါ့လေသေနာစာဏိဒကဆိုပြီးတော့အစာလေးပြိုးလို့ဘေးကြီး၄ပါးရဲ့အမည်နာမပြီးတော့ဗမာလူအတိတ်ပဲပြန်ပြီးတော့မှဒီအတိတ်ပဲလေးတွေနဲ့ဆိုင်လာဥပမာဥပမရလေးပြကမတိရတရားသင်္นานကအစာ၄ရလဲတိုးတယ်နေမကောင်းကြလို့တော့ဖြစ်ဒါကြတဲ့ဒီပြီးသွားမှာပါစိတ်ထဲမှာအေးပတ်ပြီးတော့တော်တော်လေးနေမကောင်းကြလို့ဖြစ်မကြပါဘူးနောက်ပိုင်းကျတော်လေးကျပျောက်သွားတာပါရေလေးပါတောက်လိုက်တော့ငါတော့အဲ့လိုတရားပေါ်အာဟုဆိုင်လို့ကိုယ့်ကိုယ်ဘာဖြစ်နေမသိပါဘူးငါကသူတို့လောက်နေတယ်လက်ဆက်တဲ့တစ်ဆက်နဲ့ခေါင်းရင်းဆိုင်ငှက်နေကြတာဘူးကွငါပြီးရဲ့ဘယ်နဲ့လူတွေငှက်နေပေါ့ဆိုတာဒီတော့ငါတော့နားလေပါစီဆိုပြီးတော့ထပ်တဲ့လည်းပြငှက်တဲ့လူတွေကငှက်မငှက်ကြပါနဲ့မငှက်ကြပါနဲ့ကြိုးစားပြီးပြီးခါပေါ့အခုညပြောသွားတာပြသွားတာဘာအဓိကထားပြသွားတယ်ဘယ်အဓိပဲပြောသွားတယ်မှတ်ပါကလေးများရှင်းရှင်းကပြောသလိုဘာပင်မကြမရှိ
era magari diaပြောတော့တဲ့စကားတွေမှာစိတ်မဝင်စားတော့အိတ်ရှင်လာပေါ့နော် မှန်ပါတယ်ဆရာ နားမလဲလည်းဖြစ်ရမယ်နားမလဲလည်းဖြစ်ရမယ်သို့မဟုတ်လေလေလေခင်းကတော်တော်ကြီးပင်မလို့လည်းဖြစ်ရဒါမှမဟုတ်လို့ရှိရင်အာယုကိုလုံးလုံးမဆိုင်လို့ညီးငွေလာတယ်ပြင်းလာတယ်ခေါ်ဟုတ်လား မှန်ပါတယ်ဆရာ အေးဒါကြောင့်အဲ့ဒီလိုလည်းပဲမပြင်းကြပါနဲ့ပြနေတဲ့တဏှာကြီးအခိုက်အတန့်လေးကစိတ်မကြရပါဘူးဟုတ်လားကွာ မှန်ပါတယ်ဆရာ အဲ့ဒီအတော်တွန်းလေးမှာပြီးခံပြီးတော့တရားပြသွားတာလေးတွေလိပ်ပတ်လဲသွားအောင်အတိတ်ပဲနားလေသွားအောင်ကိုယ်ပိုင်ဉာဏ်လေးတွေနဲ့မှတ်လဲမှတ်ပေါ့စဉ်းလဲစဉ်းစားဝေလဲဝေပန်းပြီးတော့လည်းမိမိအသိဉာဏ်လေးကိုယ်တိုင်ကဒီလိုသဘောအတိတ်ပဲလေးပြတ်လာသွားပြီဆိုတော့တစ်ဖက်သားကိုလည်းကိုယ်ကပြန်ပြီးတော့ပြောတတ်ဆိုတာရှိတယ်ကိုနားလဲမှာတစ်ဖက်သားကိုပြောတတ်တယ်ကိုနားလဲပြောတာဒါကိုယ်တိုင်နားလဲအောင်လည်းပဲတရားဖွင့်ဆက်ခိတ်နဲ့ပြနေတဲ့သဘာဝကြကြကြသတိထားပြီးတော့နိုင်ပါမှတ်သားကြအဲ့ဒါပင်နာစာဏိဒန်းကဆိုတဲ့အတိုင်းဏိဒန်းကစပြီးတော့တရပြီးတရမပြတ်ပါစေနဲ့ပြတ်သွားလို့ရှိရင်ခွင်းဆက်ပြတ်သွားတယ်ဒါမပြတ်အောင်လည်းပဲကြိုးစားနေအောင်လည်းကြိုးစားကြပါမိမိကိုမိမိစောစောပြောတဲ့အတိုင်းငါတော့ပြေးရွံနေပြောအခန်းရောက်ပါပြီငါပိုင်ပါပြီဆိုတဲ့အခန်းကြတော့အပင်မခံနိုင်လည်းမလိုက်ဖဲနေပေါ့သာသနာနဲ့ပြည့်တဲ့ကျုံတဲ့အခါကြီးမှာဖြင့်စောစောပြောလို့သာသနာထောက်ဝတရားရမှုအ ਨੇ ဆုံးအပြတမက်တဘူကမရပြီတိုင်အောင်သေပြီးအချမ်းမဲ့ဝိနိပါဒဆိုင်တဲ့ဘေးကြီးလေးပါတကယ်အေးလို့တကယ်ဝေးလို့အပေဘေးကလွတ်တယ်ကျွတ်တယ်ဆိုရင်ပဲဒါသမတမုံမြတ်တဲ့အကျိုးစီးပွားကြီးအကျိုးတရားကြီးအပေဘေးကလွတ်သွားတယ်ဆိုတော့တောင်းလည်းမလဲပါဘူးနော်မှန်ပါတယ်ဆရာဒါကြောင့်အောက်တစ်စုပ်အနေအချင်းတို့တော်ဖြင့်အပေဘေးကတကယ်အေးစီရမယ်ဆိုတဲ့ရည်ရွယ်ချက်ကလေးတော့ပိုက်ထားကြပါဒါတဲ့တရှင်တို့တဘိုးတက်ပြီးကြိုးစားရင်တမက်တဖိုးလည်းရနိုင်ပါတယ်နှစ်မက်နှစ်ဖိုးလည်းရနိုင်ပါတယ်ခုခေတ်ကြီးမှာသုံးမဲ့သုံးဖို့ရနိုင်ပါတယ်နော်မှန်ပါတယ်ဆရာအေးဒါကြောင့်သာသနာနဲ့တွေ့ကြိုးကြုံကြိုးလည်းနှက်အောင်မပြင်းမရီပဲနဲ့ခုပြနေတဲ့တဏှာကြီးတို့မှာခုနပြောတဲ့ငိုင်ကြီးချင်းပြင်းချင်းညီးငွေချင်းဆိုတဲ့အလုပ်တွေပယ်ဖြောက်ပြီးတော့ဒီကပြောသွားတဲ့အတိတ်ပဲလေးတွေနားထဲမှာဝင်အောင်မှတ်လက်မှတ်မိအောင်အာယုအထူးဆိုင်လိုက်ကြပါလို့အဲဒီဝိနိပါဒဘေးတို့လူစုတွေအမြဲတစေကြိုးစားနေတဲ့ကုသိုလ်ကောင်းမှုတွေမကာကွယ်နိုင်သေးဘူးဆိုတဲ့အတိတ်ပဲရတာလက်ဖြင့်ကညမှာဆက်ကြစို့